2026 ဩဂတ်လ12ရက်နေ့ရန်ကုန်ဆေးရုံကြီးမှာဝမ်ယောဂအရေးပေါ်အခြေအနေဖြစ်ပေါ်နေပြီးဝမ်ယောဂဖြစ်ပွားသူ100ကျော်ရှိလာကကာလာဝမ်ယောဂပိုးတွေ့ရှိသူ20ကျော်နေပြီဖြစ်ပါတယ်။ပြင်းထန်ဝမ်ပြက်ဝမ်လျှော်ယောဂဖြစ်ပွားမှုဟာရန်ကုန်မြို့တွင်မြို့နယ်တွေအပြင်လှိုင်သာယာတောင်တကုံစိတ်ကံဒလတင်ငန်းကျွန်းအပါအဝင်မြို့နယ်9ခုထက်မနည်းမှာဖြစ်ပွားလျက်ရှိပြီးရန်ကုန်အနောက်ပိုင်းဆေးရုံအရှေ့ပိုင်းဆေးရုံတို့မှာလည်းလူနာတွေရှိနေပြီးအချို့ကတော့ဆေးရုံဆင်းနိုင်ပြီလို့ဆိုပါတယ်။လက်တလုံးဝမ်ပြက်ဝမ်လျှော်လူနာတွေထဲမှာARD တိုင်းကအများဆုံးဖြစ်ကြောင်းကိုလည်းသိရှိရပါတယ်။အင်းစိန်မယန်းကုန်းစမ်းချောင်းနဲ့တာကေတာမြို့နယ်တွေမှာလည်းဝမ်ပြက်ဝမ်လျှော်ဖြစ်ပွားမှုရှိနေတယ်ဆိုတဲ့ပြောဆိုချက်တွေရှိပေမဲ့တိကျအတိပြုနိုင်တာမျိုးတော့ထွက်ပေါ်လာခြင်းမရှိသေးပါဘူး။လမ်းမတော်နဲ့လကမြို့နယ်တို့မှာဝမ်ပြက်ဝမ်လျှော်လူနာ100ကျော်ကိုရန်ကုန်ပြည်သူ့ဆေးရုံကြီးမှာအရေးပေါ်ကုသလျက်ရှိပြီးလူနာများဆက်လက်များပြားလာနိုင်ခြေရှိတာကြောင့်တီးသန့်ခွဲထားသော GE Case တန်ယာယီကုသဖွင့်လှစ်ရချက်ချင်းပင်ဆောင်ရွက်လျက်ရှိကြောင်းရန်ကုန်အခြေစိုက်ကြီးလေးကြီးလူမှုကူညီရေးအသင်းကသတင်းထုတ်ပြန်ထားပါတယ်။ရန်ကုန်ဆေးရုံကြီးမှာဆရာဝန်တဦးကမိုးရင်းဆိုရင်ဝမ်ပြက်ဝမ်လျှော်ယောဂါတွေကဖြစ်လာပြီးအဓိကတိုက်ရှင်းမှုတွေမရှိတာကြောင့်ဖြစ်တာပြီးတော့အဲ့ဒီဘက်တွေကတိုက်ခန်းတွေများတယ်အမိုက်တွေကိုလည်းနောက်ဖေးလမ်းကြားတွေတဲကိုကြုံတယ်လို့ပြစ်ချတော့ကျွတ်တေချင်းတွေတခြားပုံမတွေကနေတဆင့်ကူတာအခုဆေးရုံတက်နေတဲ့သူတွေကတော့စိုးရိမ်စရာအခြေအနေတော့မရှိဘူးလို့ပြောပါတယ်ဒါပေမဲ့ဝမ်ပြက်ဝမ်လျှော့ဖြစ်ပြီးရန်ကုန်ဆေးရုံကြီးကိုရောက်လာတဲ့လူနာတွေဆက်တိုးနေစေဖြစ်တယ်လို့သိရပါတယ်။ဆေးရုံကြီးအနီးအနားတွေမှာရောင်းတဲ့လမ်းဘေးစားစရာဆိုင်တွေကိုအခုပိတ်ခိုင်းထားပါတယ်။ဝမ်ပြက်ဝမ်လျှော့ယောဂါတွေကလမ်းဘေးစားတွေကနေကူးစက်တာမျိုးဖြစ်နိုင်တဲ့အတွက်လို့သိရပါတယ်။မပိတ်တဲ့ဆိုင်တွေကိုစီပင်ကလူတွေကားတွေနဲ့ပစ္စည်းတွေပါလိုက်သိမ်းပါတယ်။ရန်ကုန်ကအခြားဆေးရုံအနီးအနားကလမ်းဘေးဆိုင်တွေကိုလည်းပိတ်ခိုင်းမယ်လို့ကြားပါတယ်လို့ရန်ကုန်မြို့နေပြည်သူတဦးကပြောပါတယ်။ကြောက်တရားမြို့နယ်နေကုမ္ပဏီဝန်ထမ်းတဦးကကျွန်တော်တို့အလုပ်ထဲမှာတော့ဒီနေ့ပဲကိုယ့်အိမ်ကနေကိုထမင်းဟင်းထည့်ခဲ့ဖို့နဲ့အပြင်စားဆိုဘာမှထွက်မစားဖို့ထုတ်ပြန်လိုက်တာရှိတယ်လို့ဆိုပါတယ်ရန်ကုန်တိုင်းအစိုးရအဖွဲ့နဲ့နီးစပ်သူတည်ရင်းမြစ်တဦးရဲ့အဆိုအရဝမ်ပြက်ဝမ်လျှော့အစိုးလိုက်စတင်ဖြစ်ပွားမှုကိုစစ်ဆေးကြည့်ရမှာ delivery ကတဆင့်မှာယူစားတောက်တဲ့အစားအသောက်တွေကြောင့်အများဆုံးဖြစ်ပွားတာကိုတွေ့ရပြီးလမ်းမေးဆိုင်မှာစားတောက်လေးရှိကြတဲ့သူတွေမှာလည်းဖြစ်ပွားမှုနှုန်းများတယ်လို့ပြောပြပါတယ်လက်ရှိမှာတော့သူတို့ဌာနတိုင်းကျန်းမာဌာနကယောဂဖြစ်ပွားသူတွေကိုမေးမြန်းချက်အရာဖြစ်ပွားမှုစတင်တယ်လို့ယူဆရတဲ့အစားအသောက်ဆိုင်တွေနဲ့လုပ်ငန်းတွေကိုစစ်ဆေးနေပါတယ်အစားအသောက်နမူနာအပြင်ရောင်းချသူတွေရဲ့နှာခေါင်းတို့ဘက်အာကောင်တိုးဘတ်တို့ကိုပါဓာတ်ခွဲကောင်းကိုပို့ပြီးစစ်ဆေးနေတာပါလို့ဆိုပါတယ်ဝမ်ပြက်ဝမ်လျှော့ဖြစ်ပွားမှုမြင့်တက်လာလို့ရန်ကုန်မြို့ကလမ်းဘေးစားတောက်ဆိုင်တွေကိုပိတ်သိမ်းခိုင်းထားတယ်ဆိုတဲ့သတင်းတွေထွက်ပေါ်နေပေမဲ့ရန်ကုန်တိုင်းအစိုးရအဖွဲ့နဲ့နှီးစပ်တဲ့သတင်းရင်းမြစ်ကတော့လက်တလုံးမှာပိတ်ဖို့ညွှန်ကြားထားတာမရှိသေးကြောင်းပြောပါတယ်စစ်ဆေးမှုတွေမှာယောဂပိုးတွေ့ရှိတဲ့သူကိုတွေ့လာပါကစေကုသပေးတာနဲ့ဆိုင်တွေကိုယာယီပိတ်သိမ်းခိုင်းတာတွေလုပ်မယ်လို့ရန်ကုန်တိုင်းအစိုးရအဖွဲ့နဲ့နှီးစပ်တဲ့သတင်းရင်းမြစ်ကပြောပါတယ်ရန်ကုန်တိုင်းဒေသကြီးလသာမြို့နယ်တိုင်းဒေသကြီးအမှတ်တော်အေးမြသေးဖြူကတော့မြို့တွင်းမြို့နယ်တွေကလသာမြို့နယ်လမ်းမတော်မြို့နယ်မှာဝမ်ပြက်ဝမ်လျှော့ဖြစ်ပွားသူလူနာတွေရှိနေပြီးလသာမြို့နယ်က16ဦးနဲ့အများဆုံးဖြစ်တယ်လို့ပြောပါတယ်လသာမြို့နယ်နဲ့လမ်းမတော်မြို့နယ်မှာနေထိုင်သူပြည်သူတွေကတော့အခုလိုပြင်းထန်ဝမ်ယောဂဖြစ်ပွားရခြင်းအဓိကအကြောင်းအရင်းဟာရေပိုက်လိုင်းများအတွင်းညဉ့်ညမ်းမှုကြောင့်ရဲ့လို့လက်တလောသုံးသပ်ကြပြီးလသာနဲ့လမ်းမတော်မြို့နယ်မှာရှိတဲ့တောက်သုံးရီလိုင်းအားလုံးကိုအရေးပေါ်စစ်ဆေးကတန်ရှင်းရေးပြုလုပ်ဖို့အတွက်သက်ဆိုင်ရာဌာနများကိုတောင်းဆိုကြောင်းကြီးလေးကြီးအဖွဲ့ကဆိုပါတယ်ဒါအပြင်ယောဂပြန့်နှံ့မှုပုံစံစားတောက်ကုန်ထောက်ပံ့မှုခွင့်ဆက်နဲ့ပတ်ဝန်းကျင်ဆိုင်ရာအချက်များကိုပါဆက်လက်သုတေသနပြုဖော်ထုတ်ဖို့အတွက်ကျန်းမာရေးကျွမ်းကျင်သူများကတတိပေးထားကြောင်းကိုလည်းဆိုပါတယ်ပြည်သူများအနေဖြင့်တန်ရှင်းလက်ဆက်သောအစားအစာများကိုသာရွေးချယ်စားသုံးရန်အစာမစားမီနဲ့အိမ်သာတက်ပြီးတိုင်းလက်ကိုဆက်ပြဖြင့်တေချာဆေးကြောရန်ပြုတ်ကျထားသောရည်သို့မဟုတ်တစိတ်ခန့်တန့်စင်ရည်ကိုသာတောက်သုံးရန်အစားအစာများကိုကြက်အောင်ချက်ပြုတ်စားသုံးရန်ဝိုင်းလျှော့ခြင်းအန်ခြင်းစသောယောဂလက္ခဏာများခံစားရပါကအိမ်တွေမနေပဲနီးစပ်ရာဆေးရုံသို့မဟုတ်ဆေးကန်းတို့ချက်ချင်းပြသရန်ရေခဲအတုပ်လမ်းမေးတွင်ရောင်းချသောအစိမ်းလိုက်အစားအစာများကိုလုံးဝရှောင်ကျဉ်ရန်နဲ့မတေချာမတန့်သောစားတောက်ဆိုင်များတွင်မစားကြရန်ကြီးလေးကြီးကထုတ်ပြန်ထားပါတယ်အဆုံးထိကြည့်ပေးခဲ့တဲ့အတွက်ကျေးဇူးများတင်ပါတယ် 17 Media Verse ပါနောက်ဗီဒီယိုတွေမှာပြန်ဆောင်ကြပါမယ်